อารมณ์ไม่เหม่งล่ะว่าจันทร์เย่จีจีฟลอสุดเลยชาแนลี่อันนี้อารมณ์กูเปลี่ยนจุดดูไล่ไปเลยจันทร์ที่นี่เปลี่ยนแบบไปเจอในเจ้าใหญ่ลีกาเป็นมาในงานเย่ปัตมาส่งไอ้ยาเรกูที่เทรนเงี้ยเลยตัวเรื่องของเปลี่ยนแบบไปมาพิบาร์เลยจันทร์เย่ทีวีดีโอลีกูมาสร้างเองทีวีดีโอลีกูบ้าจังลูกอยากจะเล่นสุดเลยอยู่ในเจ้าลีกูเปลี่ยนแบบไปเจอมาเลยทีวีดีโอลีกูเล่าอย่างเดียวเจ้าจริงอ่ะทีวีดีโอเรามาเป็นมาในงานดาวเรียกับบ้านเนี่ยชิมิชิมาแต่ไหนเนี่ยที่เทรนมูรีเจ้าเล่นป่ามาเลยปัตมาส่งปัตมาส่งที่เทรนมูรีฮะอันนั้นในงานดาวเรียกับไปสร้างให้เราไม่พบเห็นเนี่ยจันทร์เราเป็นมาในงานงานเดียวอันลูกที่เทรนในงานมูรีกูชีเรสุเรจ้าวมันตีดีเรตุเรตีเจนายตีบีดาตุเรกาเลจโนรุมยามารุมันยามุสุเรจ้าวอันไม่ยันสีผู้ที่วิดีโอเลโก้โลกเวลาจิมพิบาร์ที่วิดีโอเลโก้มาสร้างเองจโนเยจีจีฟลอสุเรชานาเลโก้ไลค์แชร์สับสไครป์โลกวิกเก็บเอาลุยโยจิมาเร่กับบ่าวมาชีเรในงานตีดีกาสมุลมูเรตีแบบนี้เป็นยารีพูดมีอุตระลาราเนอเมียในงานเย่ลงจงยีด้วยสิบแปดสายเล่นเนี่ยติดแฟนรีกูเลยที่เทรนเท่าโลน่าจะมาเลยอุปมาอเมริกันสูงกับว่าเอ้าจีโดนายเงินพิเศษเลี้ยวแกน่าตีดีกันเนี่ยเพื่อมีตัวจะมุ่งน้องอ่ะเอ็มแต่มาเจ้ากูกล่าวมาเลยสิแกน่ามาสูงเลยคิมมิสันจ้าเลยสิเล่นเนี่ยด้วยดงจีด้วยกูเบี้ยวเลี้ยนเลยเอร่ารีกูที่เทรนนายเนี่ยไปเว็บพิบาร์เลยได้แม้ตัวรถคู่ชีนี่กูอยากพูดแต่สิ่งเช่นแต่ลังกายมาพิบาร์เลยตัวเอซันต์มูรีตัวเอปิซันมูรีกันเลยเอ็มย่าอพยพชีกมาพิบาร์เลยအဲ့လိုပဲမြန်မာနိုင်ငံမှာလည်းခင်မီတဲ့နိုင်ငံတွေနဲ့ရှင်မောင်တန်းချီလို့ကြိုးစားအားထုတ်ခဲ့ကြတဲ့လူပုဂ္ဂိုလ်တွေလည်းအများကြီးရှိခဲ့ပါတယ်။အဲ့ဒီအထက်ကမှမြန်မာနိုင်ငံသားတွေအတွက်ဘုံယုံမဆုံးဖြစ်ခဲ့ရတဲ့ကနောင်မင်းသားကြီးအကြောင်းကိုပြောပြပေးပါမယ်။ကနောင်မင်းသားကြီးအကြောင်းကိုပြောရမယ်ဆိုရင်သမိုင်းအကြောင်းအရာတွေကိုပြန်ပြောရမှာဖြစ်တဲ့အတွက်သမိုင်းနဲ့သက်ဆိုင်တဲ့နာမည်တွေတော့ပါမှာဖြစ်ပါတယ်။တာယာဝတီမြင်းနဲ့စင်ပူရှင်မိဖုရားကြီးရဲ့မြေးမမိဖုရားမင်းမြတ်ရွှေတို့ကနေပြီးတော့သားတော်နှစ်ပါးကိုထုံကားခဲ့ပါတယ်ပထမသားအကြီးကပြင်စမတန်ခါရနာတင်မင်းတော်မင်းဖြစ်ပြီးတော့ဒုတိယသားသားငယ်ကတော့သဒိုးမင်းရဲ့ကြော်ထင်ပွဲခံကနောင်မင်းသားကြီးဖြစ်ပါတယ်ကနောင်မင်းသားကြီးကိုတက်ကရစ်1182ခုတော်သလင်းလာပြည့်ကျော်2ရက်နေ့တနင်္ဂနွေနေ့မှာမွေးဖွားခဲ့ပါတယ်မွေးဖွားတဲ့အချိန်မှာမင်းနေဆောင်ကိုမရောက်ခင်တောင်ဆောင်မှာပဲဖွားမြင်ခဲ့တဲ့အတွက်ခမဲတော်ကိုယ်တိုင်ကမောင်တောင်မင်းလို့မဲ့ခေါ်ခဲ့ပါတယ်ကနောင်မင်းသားကြီးဟာအသက်အရွယ်ကြီးရင်လာတဲ့အခါမှာဉာဏ်ပညာနဲ့ထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်လာခဲ့ပါတယ်။ဒါပေမဲ့1852ခုနှစ်မှာပကံမင်းရဲ့အထင်းတော်ဟန်သာဝရီမြို့သားရဲ့ညီမအိမ်ကိုဟန်သာဝရီမြို့သားရဲ့ညီမအိမ်ကိုဓမြတိုက်ရမှာမင်းတို့မင်းရဲ့မင်းတို့မင်းနဲ့ကနောင်မင်းသားတို့ရဲ့လူတွေပါဝင်နေဆိုပြီးတော့ပကံမင်းရဲ့လူတွေဖြစ်တဲ့ဘုံငတုတ်နဲ့ပုံနာဝင်ငကလားတို့ကဆက်ဆွဲတဲ့အတွက်ဒီနောင်နှစ်ပါးကလူတွေစုပြီးတော့1852ခုဒီဇင်ဘာ18ရက်နေ့မှာတော်လှန်ပုန်ကန်ကြပါတယ်ပထမဆုံးရွှေဘိုကိုတိုက်ပြီးလူထက်စုကအမရဘူရာကိုတတ်သိမ်းရမှာလေကနောင်မင်းသားကပဲဥဆောင်ဥရပြုပြီးစီစဉ်ခဲ့ရပါတယ်ပုန်ကန်မှုဖြစ်ရခြင်းကပကံမင်းရဲ့နိုင်ငံတော်စီမံအုပ်ချုပ်မှုညံ့ဖြေးခြင်းကြောင့်ဖြစ်ပါတယ်အမရဘူရာကိုတိမ်းပြီးနောက်ပိုင်းမှာမင်းတုံမင်းကဘုံတကူကြီးမားလာခဲ့ပါတယ်မင်းတို့မင်းဖုန်းတို့ကြီးမားလာတဲ့အခါမှာညီတော်ကနောင်မင်းသားကိုအိမ်ရှိမင်းနေရာပေးခဲ့ပါတယ်ကနောင်မင်းသားဟာတိုင်းရေးပြည်စီမံခန့်ခွဲတဲ့နေရာမှာလည်းအလွန်ထူးချွန်တဲ့အတွက်မင်းတို့မင်းရဲ့သားတော်တွေဖြစ်ကြတဲ့မင်းခုံတိုင်မင်းသားတွေကသူတို့အိမ်ရှိမင်းနေရာကိုမရမှဆိုတဲ့အတွက်ကနောင်မင်းသားကိုအမြင်မကြည့်ကြပါဘူးမင်းတို့မင်းနဲ့မူမတ်အပေါင်းအပါတွေနန်းတွင်းအဖြစ်မှရောက်နေတဲ့တနေ့မှာမင်းခုံတိုင်မင်းသားတွေကအလစ်ဝင်တိုက်တဲ့အတွက်ကနောင်မင်းသားကြီးဟာတိမ်မာခဲ့ရပါတယ်။ဒါဟာကြီးမားတဲ့ဆုံးရှုံးမှုကြီးဖြစ်ခဲ့ပါတယ်။ဘာလို့လဲဆိုရင်ကနောင်မင်းသားဟာဉာဏ်ပညာထူးချွန်ထက်မြက်ပြီးတော့နိုင်ငံခြားတိုင်းတစ်ပါးသားတွေနဲ့ဆက်ဆံတဲ့နေရာမှာလည်းအလွန်တော်တဲ့ခေါင်းဆောင်တူဦးဖြစ်ပါတယ်။ခင်မီတဲ့နိုင်ငံကိုတည်ဆောက်နိုင်ဖို့နိုင်ငံရဲ့ခြားတွေဖြစ်တဲ့ဗြိတိန်၊အမေရိကန်၊ပြင်သစ်၊အီတလီအဲ့ဒီနိုင်ငံတွေကိုပညာတော်သင်90ကျော်ကိုလာတာပေးပြီးဆေလွတ်ခဲ့တဲ့သူလည်းဖြစ်ပါတယ်။ခင်မီတဲ့လက်နက်ကိရိယာတွေရှိမှနိုင်ငံအင်အားရှိမယ်လို့ယုံကြည်ထားတဲ့အတိုင်းစကိုင်းဘက်မှာလက်နက်ဆက်ယုံနှစ်ယုံကိုတိစောက်ခဲ့တယ်။လူသုံးကုန်ပစ္စည်းနဲ့အစားအသောက်ကိုပြည်တွင်းမှာပဲထုတ်လုပ်နိုင်ဖို့ကြက်ကန်ဆက်ကော်ဇောဆက်စပားဆက်လွှတ်ဆက်ပကံဆက်တခြားဆက်တွေကိုနိုင်ငံခြားကနေဝယ်ယူပြီးတော့တိစောက်ခဲ့တယ်။နိုင်ငံအတွင်းဆက်သွယ်ရေးပုံမှုလင်းမြန်ကောင်းမွန်စေဖို့မြန်မာအခရာနဲ့ကျင်းနှံရိုက်နည်းကိုလည်းရောအတွင်းဝင်တဲ့တိုင်ပင်ပြီးတီထွင်အသုံးပြုခဲ့ပါသေးတယ်။ဒါအပြင်ရေမုတ်မိုင်းကိုတီထွင်ခဲ့ပြီးအေယာဝတီမြစ်ထဲမှာစမ်းသပ်မှုပြုလုပ်ရန်
สิ่งเงี้ยเป็นเมื่อโอ้ด้าบันดาพงโนจีมีอะไรไม่ตรงกันอาลุยจีนี่ตัววารีตีจีเป็ดสีมูพิมาสูรุตามเช่นเข่งเงียบไว้ตู้ตีส่งตัวได้ค่ะตู้อากูเมนูเมงค์เจ้าวันเงียบไปตู้เอเชียอลังกูแมนเดลีตองจีก็แสดงมุนีพยามากูไปมันพิลลูบีเนื้อหนังไปเก็บไว้ตากาโร่ก็น้องเมน่าจีจังกูเปียบยาไปเก็บได้ไปพิบไว้นับเปียบยาไปเมื่อเดียวกันอินสิงสมุลามุติเป็นจังเซนอูจิสุเรปโกเวพิบาร์เมื่อมาในงานมาลงเกเรนิตงเซนลูกก็เสยอดีทวิงเกบูเรสุราหูจาวูจาบัตละฮู้บาร์เมื่อมาในงานมาเสยกูปีริมพิสิอตุซารีเนดีทวิงในงานบาร์เขายเซมูรีลูกชามูรีลูกในเนอที่พิมยาวเขบาร์อาจารย์ดันดูดีเลออมิงเขบาร์မြန်မာနိုင်ငံရဲ့ပထမဆုံးစက်ရုပ်ကိုတီထွင်ခဲ့တဲ့သူကမြန်မာစက်မှုလက်မှုသိပ္ပံကျောင်းကျောင်းကလက်ထောက်ကတိကဆရာကြီးဆိုတဲ့ပုဂ္ဂိုလ်ပဲဖြစ်ပါတယ်။ဆရာကြီးကို1934ခုနှစ်ဇွန်လ1ရက်နေ့မှာတဝယ်မြို့ကဥပလိုင်ဒေါ်အမာတို့ကဖွားမြင်ခဲ့ပြီးတော့တဝယ်မြို့အထက်တန်းကျောင်းမှာပဲကျောင်းပြီးခဲ့ပြီးသူ့ရဲ့ပညာရေးထူးချွန်မှုကြောင့်အင်းစိန်မြို့စက်မှုလက်မှုသိပ္ပံကျောင်းမှာတက်ရောက်ခွင့်ရရှိခဲ့ပါတယ်။အဲ့ဒီအချိန်ကအင်းစိန်မျိုးစက်မှုလက်မှုသိပ္ပံကျောင်းဟာအင်မတန်နာမည်ကြီးပြီးထူးချွန်တဲ့ကျောင်းသားအများစုသာတက်နိုင်တဲ့ကျောင်းတစ်ကျောင်းဖြစ်ခဲ့ပါတယ်။အဲ့ဒါတည်းမကသေးပဲနဲ့အရှေ့တောင်အာရှနိုင်ငံတွေရဲ့အားကိုးအားထားပြုရတဲ့ပိုလီတက်ကနစ်ကျောင်းတော်ကြီးဖြစ်ပြီးလာအိုကမ်ဘောဒီးယားစတဲ့နိုင်ငံတွေကတောင်ဒါရောက်ပညာစည်းပူးရလောက်တဲ့အထူးခမ်းနားခဲ့ပါတယ်။အခုတော့ကျွန်တော်တို့ကသူတို့နိုင်ငံမှာရှိတဲ့တက္ကသိုလ်တွေမှာတွားရောက်ပညာသင်ယူရနေပြီပဲဖြစ်ပါတယ်။ဦးကြည်က1954ခုနှစ်မှာအင်းစိန်စက်မှုလက်မှုသိပ္ပံကျောင်းကနေပြီးတော့ AGDI Favorite Diploma ဘွဲ့ရရှိခဲ့ပြီးအဲကျောင်းမှာပဲနီးပြဆရာအဖြစ်ပြန်လုပ်ခဲ့ပါတယ်။1980မှ1986 6နှစ်တာကာလအတွင်းကလော့စက်မှုလက်မှုသိပ္ပံကျောင်းမှာလက်ထောက်ကတိကအဖြစ်ပြောင်းရွှေ့တာဝန်ထမ်းဆောင်ခဲ့ပါတယ်။ထူးခြားလွန်းတဲ့အတွက်အမေရိကန်နိုင်ငံသို့နှစ်ရှည်သင်တန်းတွေလည်းတက်ခဲ့ရပါတယ်။အဲ့ဒီအချိန်ကလေးကစက်ရုပ်တီထွင်ဖို့အကြံအရှိခဲ့တာဖြစ်ပါတယ်။အင်းစိန်ကျောင်းမှာတာဝန်ထမ်းဆောင်ရင်စက်ရုပ်တီထွင်ဖို့အတွက်အသေးစိတ်အစီအစဉ်တွေကိုရေးဆွဲခဲ့ပါတော့တယ်။ကျောင်းသားတွေရဲ့အကူအညီနဲ့လိုအပ်တဲ့ပစ္စည်းတွေကိုစုဆောင်ပြီးဆရာကြီးကဦးဆောင်ခဲ့တယ်။ဆရာကြီးဟာ Civil Engineering နဲ့ကျောင်းပြီးခဲ့ပြီးမှ Mechanical Engineering ကိုပုံမစိတ်ဝင်စားခဲ့ပါတယ်။အဲ့ဒီအတွက်လည်းစက်ရုပ်တီထွင်တဲ့အခါနိုင်ငံခြားဘာသာနဲ့ရေးထားတဲ့ Mechanical Engineering နဲ့ဆိုင်တဲ့စာအုပ်တွေကိုရှာဖွေဖတ်ရှုခဲ့ရပါတယ်။အလုံးအစင်စစ်ဖြစ်တဲ့အချိန်မှာဆက်ရုပ်ကိုစတင်တီထွင်ကြပါတယ်ဆက်ရုပ်တီထွင်မှုရဲ့စုစုပေါင်းကုန်ကြစရိတ်ကိုစက်မှုစိုက်ပျိုးနဲ့အသက်မွေးပညာဦးစီးဌာနမှစိုက်ထုတ်ပေးခဲ့ပါတယ်ဆရာကြီးနဲ့အတူကျောင်းသားများကကြိုးစားတီထွင်ခဲ့ပြီး6လအကြာမှာဆက်ရုပ်တစ်ခုကိုအောင်မြင်စွာတီထွင်နိုင်ခဲ့ပါတယ်ပထမဆုံးတီထွင်နိုင်ခဲ့တဲ့ဆက်ရုပ်ကစေးမုတ်လုပ်ငန်းမှာအသုံးချနိုင်တဲ့ဆက်ရုပ်ဖြစ်ပါတယ်ဆက်ရုပ်ဟာကောင်းစွာထိုင်နိုင်ထားနိုင်လမ်းလျှောက်နိုင်ပြီးသူလုပ်ရမယ့်စေးမုတ်လုပ်ငန်းကိုလည်းတိကျတေချာပြီးအရေးအသွေးကောင်းမွန်စွာလုပ်နိုင်ခဲ့တဲ့အတွက်1986ခုနှစ်ပြည်ထောင်စုပြပွဲတစ်ခုမှာလူအများအံ့ဩခဲ့ရပြီးရေပန်းအစားဆုံးအရာဖြစ်ခဲ့ပါတယ်ဦးကြည်ရဲ့တီထွင်မှုတွေကအများကြီးရှိပါသေးတယ်အလိုအလျောက်အဖွင့်အပိတ်လုပ်တဲ့တကားနဲ့လက်ဖက်ရောင်းဆက် remote control နဲ့မောင်းတဲ့ကားအဲ့ဒီခေတ်အဲ့ဒီအခါကတီထွင်မှုတွေဟာချီးကျူးမကုန်အောင်ဖြစ်ခဲ့ရပါတယ်ဒါအပြင်အလူအကောင်အစုခွဲပေးတဲ့ဆက်ဒီစကုတ်အကောင်အစိုးခွဲပေးတဲ့ဆက်တွေကိုလည်းတီထွင်ခဲ့ပါသေးတယ်။ဆက်ရုပ်ကိုလူရဲ့အမိတ်ပေးခိုင်းစီနိုင်ဖို့နဲ့စကားပြန်လည်တုံ့ပြန်နိုင်ရေးအတွက်ကြိုးစားခဲ့ပေမဲ့မြမဆိုရှယ်လစ်လမ်းစဉ်ပါတီလက်ထက်မှာဇရေစကကြီးမားတာကတချောင်းအားပေးကူညီမှုနင်းပါတာကတချောင်းကြောင့်လက်လျှော့ခဲ့ရပါတယ်။ဒီနေရာမှာကျွန်တော်ရဲ့အမြင်လေးကိုလည်းထည့်ပြောပြချင်ပါတယ်။ကျွန်တော်တို့မြမတွေဟာမညံ့ပါဘူး။တယူတန်လူတချို့ရဲ့ပိတ်ပင်တာဆင်းမှုတွေအောက်မှာတီထွင်ဆန်းသစ်နိုင်စွမ်းတွေဟာအလကားဖြစ်ခဲ့ရပါတယ်။အကယ်၍သာနိုင်ငံတော်ကအားပေးကူညီမှုတွေလည်းရှိခဲ့မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ဟာကမ္ဘာအင်အားကြီးနိုင်ငံတွေထဲကတနိုင်ငံဖြစ်နေနိုင်ပါတယ်။ဆက်မှုလက်မှုဖွံ့ဖြိုးမှုမှာလည်းအခုလောက်နောက်ကျကျန်နေခဲ့မှာမဟုတ်ပါဘူး။ဒါကတော့ကျွန်တော်ရဲ့အမြင်လေးကိုပြောပြခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကိုသဘောကျနှိမ့်ချတယ်ဆိုလို့ရှိရင် like share comment ပေးခဲ့ကြပါ။ပြီးတော့ကျွန်တော်ရဲ့ JJ Blog ဆိုတဲ့ channel လေးကိုလည်းSubscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့အောင်ပြောရင်းနဲ့ပဲဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် See you in the next videos